ကဲအားလုံးပဲမင်္ဂလာညချမ်းပါနော်ကိုစိတ်ဖျားချမ်းမှချမ်းသာကြပါစေကဲဒီနေ့ညကျွန်တော်လည်းအလုံးမလာတဲ့ကြားရရပဲခொနည်းသားမျိုးတော့တကယ်အကျိုးရှိမဲ့တကယ်ကိုစွန့်ထက်တဲ့အစီအလေးတစ်ခုအကြောင်းလက်ဆောင်ပါပြီနော်အားလုံးအဲဒီစီစဉ်ကိုကြည့်ရှုပြီးတော့ဆောင်ရွက်ကြခြင်းအပြင်အထူးအကျိုးရှိကြပါစေလို့ဆန္ဒပြုပါတယ်ဆုတောင်းမေတ္တာပို့ကြပါတယ်နော်ကျွန်တော်ဒီစီစဉ်အတွက်ပါရီလုံလဲဆိုတော့ဘူပေါင်းလေးတစ်လုံးလိုပါမယ်နောက်တစ်ခါပတ်စံတရွက်လို့မယ်ပတ်စံက1000နဲ့500နဲ့5000နဲ့1000နဲ့ကြက်လိုက်ရအောင်နော်ပတ်စံတရွက်လို့မယ်ပတ်စံတရွက်လို့မယ်ပတ်စံတရွက်လို့မယ်အဲ့ဒီပတ်စံတရွက်တရွက်ကဘူပေါင်းတစ်လုံးပဲရှိပြီဆိုရင်တဲ့ကျွန်တော်တို့ငွေအသက်သွင်းခြင်းဆိုတာလေရှင်းလို့ရပြီဂမ္မယနီးပါဂမ္မယနီးရှင်းနဲ့ဆောင်ရမှာပေါ့နော်ဘုဒ္ဓနာနဲ့မင်္ဂလာပါဆရာနဲ့မင်္ဂလာပါเนาะအဲ့တော့ဒီအစီရင်ဟာခொနည်းသားမိအားလုံးညီသူမဆိုဆောင်ရွက်လို့ရတယ်လက်လာမင်္ဂလာပါညီသူမဆိုဆောင်ရွက်လို့ရတယ်ကျွန်တော်ကိုယ်တိုင်ဆောင်ရွက်ခဲ့ပြီးတော့အလွန်အကျိုးထူးတယ်ကျွန်တော်ပြည်သက်တော်များအကျိုးထူးတယ်ကျွန်တော်မိတ်ဆွေတော်များအကျိုးထူးတယ်အဲ့လိုတို့ကအကျိုးထူးကြတယ်လို့ကျွန်တော်ကိုတောင်းဆိုကြလို့ပူဇော်ကြလို့ဒီအစီအစဉ်လေးကိုတင်ရနေပြီးတော့လက်ဆောင်ပါပြီမှာဖြစ်ပါတယ်เนาะနာမည်သက်ဆာမင်္ဂလာပါရွှေစင်ခိုင်မင်္ဂလာပါခင်လေးလူဝင်ဆန္ဒတွေအားလုံးပြည့်ပါစေကဲခொနည်းသားမျိုးအားလုံးလူဝင်ဆန္ဒပြည့်ပါစေနော်အဲ့တော့ဘူပေါင်းတစ်လုံးလိုပဲပတ်စံတရွက်လိုပဲပတ်စံ1500ရံတိုက်တဲ့ပတ်စံသုံးလို့ရတယ်နော်ဘူပေါင်းတစ်လုံးလိုပဲပတ်စံတရွက်လိုပဲငွေအောင်ဓာတ်ငွေရှင်သန်တဲ့ဓာတ်အစီရင်ပေးဖို့ဖြစ်ပါတယ်လို့နော်အကာမင်္ဂလာပါjust my မင်္ဂလာပါကဲကျွန်တော်တို့ present နှစ်ယောက်ရှိစလိုက်အောင်เนาะပထမဆုံးနံပါတ်1ကကျွန်တော်တို့ဘူပေါင်းလေးတစ်လုံးဝင်မယ်အရင်ဆုံးဘူပေါင်းကို၄လုံးမလုံးကောင်းမကောင်း၄မုတ်ဆမ်းမယ်เนาะဘူပေါင်းကို၄လုံးမကောင်းကောင်းမကောင်း၄မုတ်ကြီးဆမ်းမယ်ဟုတ်ပြီဘူပေါင်းလေး၄မုတ်ဆမ်းကြည့်ပြီးအဆင်ပြေပြီဆိုရင်ကျွန်တော်တို့ကပတ်စံလေးတစ်ရွက်တစ်ခါနာမဲဖြစ်ဖြစ်၅လုံးနာမဲဖြစ်ဖြစ်ကတော့နာမည်ဖြစ်ဖြစ်သက်ဆိုင်ရေးတွေ့ရကိုမဲလေးလေးလေးလို့လိမ့်မယ်မဲလေးလေးလေးလို့လိမ့်မယ်နော်အဲလောက်ကောင်းလို့ကြည့်ကြည့်ခင်းလိုက်လိုက်မယ်မဲလေးလေးလေးလို့လိမ့်မယ်အဲ့လိုမဲလေးလေးလို့လိမ့်ပြီးသွားလို့ရှိရင်ခုနကျွန်တော်တို့စမ်းသပ်ထားပြီးရဲ့လေလုံးနဲ့ဘူပေါင်းတွေကိုမဲလေးလေးကိုထည့်လိုက်ပါမယ်ထည့်လိုက်မယ်နော်အဲ့လိုဆိုဘူပေါင်းတွေကိုဘူပေါင်းတွေကိုပတ်စံလေးရောက်သွားပြီးအလေးခေးရောက်သွားပြီးအဲ့ပြင်ကျွန်တော်ဒီဘူပေါင်းကိုမြှုပ်တယ်မယ်အဲ့တော့ဘဝနဲ့မလေးတော့ရောက်သွားပြီနော်ဘဝလေးမှုတ်တယ်မယ်သူမြင်ကျွန်တော်တို့ကဒီဘူပေါင်းအောက်ချန်နေရှိတယ်အဲရှိနိုင်တော့နော်ဒါဆိုရင်လေလုံးနဲ့ဘူပေါင်းတော့ရပါမယ်နော်ဘူပေါင်းတော့ရပါတယ်ဘူပေါင်းနဲ့မှပါရှိတယ်ပတ်စံရှိရယ်ပတ်စံတွေရှိရယ်လေမှုတ်သွင်းထားတယ်လေလုံးနဲ့ဘူပေါင်းရတယ်နော်ဒီမှာအထက်မှာပတ်စံလေးရှိနေတာလေးမြင်ရတယ်နော်တိုင်းရှိနေမြင်ရဒီမှာဒီကောင်းကောင်းပတ်စံလေးရှိနေတယ်မြင်ရတယ်ဒီကနေကျွန်တော်ဘူပေါင်းတွေကိုပတ်စံတွေထည့်ပြီးတော့လေမှုတ်ထားတာပေါ့နော်ထည့်ပြီးလေမှုတ်ထားတာအရင်ဆုံးဘူပေါင်းကိုလေမှုတ်ပြီးဆမ်းမယ်နော်အဲလေလုံးနဲ့မလုံးဆမ်းမယ်ဒီလိုမလုံးဆမ်းမယ်ပြီးတော့ရင်ပတ်စံတွေကြွက်ကိုလိတ်ထည့်မယ်မဲလေးကိုလိတ်မယ်အဲ့ချင်းနှစ်ဆင့်ကိုကျွန်တော်တို့အားလုံးလုပ်တတ်ပြီနော်မဲလေးကိုလိတ်မယ်ဘယ်ချင်းလုံးမှလည်းဆိုညာအိတ်ခံမျိုးလုံးမယ်နော်အဲ့ကလုံးမယ်ဘူပေါင်းလည်းအရန်ကြီးတင်းကန်နေရမှာမဟုတ်လဲနော်ဒီအစီအစဉ်ကကျွန်တော်တို့ကတညာလုံးထားပြီးတော့နောက်နေ့ကျမှကျွန်တော်စီစဉ်မယ်လို့နော်ပါမီကျွန်တော်မိတ်ဆွေများအားလုံးဘူပေါင်းလေးတစ်လုံးဝယ်ပတ်စံလေးတရွက်ခဲ့ကျွန်တော်တို့အစီအစဉ်လေးရပြီเนาะဒီကမှာပတ်စံလေးအလေးကြီးရှိရဘောင်းတော့ပတ်စံလေးတရွက်ခဲ့ရပြီအဲ့တော့ဒီဘူပေါင်းကိုကျွန်တော်တို့ညာအိခါနီးမှာလေမှုတ်သွင်းမယ်
အထက်ပတ်စံတွေထည့်မယ်မှုတ်မယ်အဲ့တော့ပြင်ကျွန်တော်အိတ်တဲ့အိယာအနီးဝန်းကျင်မှာဒီဘောင်လေးထားပြီးအိတ်မယ်နော်ခလေးရှင်တော့ခလေးယူဆောင်မယ်နော်အိတ်ခါကြီးကြပါလုပ်မယ်ဘောင်လေးထားပြီးအိတ်မယ်ဒီဘူဘောင်ထဲမှာပတ်စံထည့်ထားတယ်ဒီဘူဘောင်ပတ်စံထည့်ထားတယ်ထည့်ထားပြီးထားအိတ်တယ်မနေ့ရောက်ပြီဆိုရင်အဲ့ဒီဘူဘောင်ကိုမနေ့မိုးလင်းတဲ့အခါကျလို့ရှိရင်ဖောက်မယ်ဟုတ်လို့ရှင်အဲ့နဲ့ထိုးလို့ရတယ်ဘူဝံပေါက်တောင်ထိုးမယ်ပေါ့နော်ဘူဝံပေါက်တောင်ထိုးမယ်အဲ့နဲ့ထိုးလိုက်ပေါက်သွားပြီပတ်စံထွက်လာပြီနော်ပတ်သွားပြီအဲ့ဒီပတ်စံဟာဘူဝံနဲ့ဖောက်ပြီးတော့ထွက်လာလို့ရလာတဲ့ပတ်စံအဲ့ဒီတ냐တိပိသားပတ်စံအဲ့ဒီပတ်စံပုံမှာကျွန်တော်တို့ကဒီပတ်စံလေးကိုဝင်ဆောင်းထားတဲ့ကိုဝင်ဆောင်းထားတဲ့ဝမ်ပိုင်ထက်ကနေပြီးတော့မီးရှူးတက်စင်းပြီးထွက်လာတဲ့ငွေလေးပဲငွေလေးပဲအဲ့လိုပဲအတူပြပြမယ်နော်အဲ့လိုပဲအတူပြပြမယ်အလုံးသဘောပေါက်နေတယ်ဟုတ်ဘူပေါင်းဆိုတာကိုဝင်ဆောင်တာလည်းဘာနဲ့ကိုဝင်ဆောင်တာလဲဆိုတော့ငွေကိုထည့်ပြီးကိုဝင်ဆောင်တာလေအထက်မှာငွေလေးရှိရဲ့နော်ကိုဝင်ဆောင်တာလည်းအဲ့တော့ကျွန်တော်တို့ကကိုဝင်ဆောင်ကနေပေါက်ပြီးတော့ထွက်လိုက်တာငွေလိုက်တာပဲငွေလိုက်တာအဲ့တော့ဘူပေါင်းကိုကိုဝင်ဆောင်လိုမျိုးဓာတ်ဆင်ထားပြီးတော့အထက်ကငွေရမနဲ့မိုးသောအလင်းရောက်လဲဆိုတော့ပေါင်းဆိုထွက်လာတယ်အဲ့ပစံကိုဖြတ်မယ်ဒါကိုရဲ့ကိုစီရောငွေလာငွေလေးပဲအဲ့မှာခဲတာလေးနဲ့နာမည်ရေးမယ်နာမည်ရေးမယ်လောလောကူပဲမောင်ချမ်းသာလို့နာမည်ရေးမယ်ခဲနေနာမည်ရေးမယ်နော်ကျွန်တော်တို့ကနာမည်ပေးပြီးအရေးဆိုရဲဆိုရဲရှေ့ချမ်းစုမှာရှိရဲတခုအစီအစဉ်မှာနာမည်ပေးရတာရှိရဲအဲဒီပတ်စံဒီပုံမှာခဲနေနဲ့မောင်ချမ်းသာလို့ရေးလိုက်မယ်ရေးလိုက်ကျွန်တော်တို့မှာမောင်ချမ်းသာလေးရှိသွားပြီမောင်ချမ်းသာလေးရှိရဲအတွက်မောင်ချမ်းသာလေးဟာတာမန်မဟုတ်ဘူးကိုယ့်လက်ထက်မှာမွေးပွားလာခဲ့တဲ့ငွေလေးအဲ့ငွေလေးကိုကျွန်တော်တို့ကစောင့်ထားမှာဖြစ်တယ်အဲ့ကို့မှာမွေးဖွားခြင်းနဲ့အရှင်သတ်ဆိုတာရှိတယ်။ရှင်သန်ခြင်းဆိုတာမွေးဖွားလိုက်တယ်လူတွေကမွေးဖွားပြီးတဲ့အခါမှာရှင်သန်လာတယ်။ရှင်သန်လာတဲ့အခါမှာအဝုံအဝိုင်းတွေဖြစ်လာတယ်။အဲ့တော့ရှင်သန်ခြင်းကအလွန်ရေးကြီးတယ်။အဲ့တော့ငွေရဲ့ရှင်သန်ခြင်းကိုကျွန်တော်တို့ကစီရင်တဲ့နည်းပဲ။ငွေရဲ့ရှင်သန်ခြင်းကိုစီရင်တဲ့နည်းပဲ။စီရင်တဲ့နည်းပဲပေါ့နော်။စီရင်တဲ့နည်းပဲ။ငွေရှင်သန်လာတဲ့အခါမှာငွေဟာကိုယ့်ကိုအများကြီးထောက်ပံ့ပေးနိုင်သွားတယ်။အိမ်မှာသစ်ပင်လေးတစ်ပင်ရှင်တယ်အဲ့သစ်ပင်ကပူတာပွင့်တာပြီးတာအဲ့အလုံးခံစားဝင်ရလို့ပဲကိုရှိမှာငွေလေးရှင်တန်လာလိုက်တဲ့ထက်ဟာငွေအများကြီးခံစားဝင်ရသွားလိမ့်မယ်အဒီပစံလေးမှာမောင်ချမ်းသာလို့ပြီးပြီးသွားတယ်မောင်ချမ်းသာရေးမင်းပေါ်ရေးပေါ်ကွာမောင်ချမ်းသာရေးငါ့ရှိငွေအများကြီးအောင်လုပ်ပါအောင်ကွာမောင်ချမ်းသာရေးငါငွေအများကြီးဝင်အောင်လုပ်ပါအောင်ကွာနေတိုင်းအိမ်ပစံလေးကိုဆူတောင်းပြီးတော့စောင့်တာမယ်ဆူတောင်းပြီးစောင့်တာမယ်နော်သူကဘယ်လောက်ခံလဲဆိုတော့28ရက်ခံပါလေ28ရက်28ရက်ပြည့်ပြီဆိုရင်ကျွန်တော်တို့ကနောက်ထပ်ဘူပေါင်းတစ်လုံးနဲ့မှနောက်ထပ်ပတ်စံပြည့်ရထည့်ပြီးတော့နောက်ထပ်ငွေလေးတစ်ကောင်ငွေလေးတစ်ခုမွေးရမယ်လိုလည်းလေးပဲအဲ့တော့နံပါတ်1မလိုမလဲဘူပေါင်းတစ်လုံးလိုမယ်ပထမဆုံးဘူပေါင်းအမှုပြောဆမ်းမယ်ပြီးသွားရင်ပတ်စံပြည့်ကိုလိမ့်မယ်ဘူပေါင်းလေးကိုထည့်မယ်ပြီးရင်ဘူပေါင်းအမှုထည့်မယ်ချိန်လိုက်မယ်အဲ့လိုဆိုရင်ဘူပေါင်းလေးကပတ်စံရှိသွားပြီပစံလေးကိုဘူပေါင်းကကိုဝင်ဆောင်လို့လွှဲထားတဲ့အထက်မှာရှိသွားပြီเนาะရှိသွားပြီအဲ့လိုရှိသွားတဲ့ဘယ်လောက်တန်လို့ရပါလဲလို့เนาะအဲ့လိုရှိသွားပြီတညလုံးဖြစ်နိုင်လဲဆိုရင်တော့ကိုအိယာထဲမှာထည့်သိပ်ပေါ့ကိုအိယာထဲမှာထည့်သိပ်ကိုပိုင်းထဲမှာထားအိပ်ပေါ့เนาะထားရပါနောက်နေမနေ့ရောက်ပြီဆိုရင်အဲ့ဒီဘူပေါင်းကိုပစံလေးထည့်ထားတဲ့ဟောဟောကိုဘူပေါင်းကိုအဲ့တို့တော့ကြားထုတ်ရအောင်ထိုးပြီးဖောက်လိုက်မယ်ဘောင်းဆိုပေါက်သွားလိမ့်မယ်ပစံထွက်လာလိမ့်မယ်အဲ့ဒီပစံငွေမွေးလာတဲ့ပစံအဲ့မှာမောင်ချမ်းသာလို့ခိုင်းရရေးမယ်ပြီးတော့ကို့မှာမောင်ချမ်းသာလေးရှိပါပြီရှင်သန်ခြင်းဓာတ်တစ်ခုနဲ့ငွေဟာအသက်ဝင်သွားပြီမောင်ချမ်းသာလေးကိုကူးဆိုင်မယ်ဒီတည်းမှာအများကြီးဉာဏ်ရှိလို့ဆောင်ရွက်နိုင်တယ်နော်အဲ့ပစံလေးပို့ပြီးမောင်ချမ်းသာကြီးငါကြွေးရတဲ့ကိစ္စတွေပစံလေးမင်းဖို့ပေါ့နေအများဆုံးရအောင်ဆောင်ရွက်ပါဦးမောင်ချမ်းသာကြီးငါဘယ်နေမှာပစံလေးတိတ်ချင်ဝင်အောင်လုပ်ပါအောင်ကွာမောင်ချမ်းသာကြီးငါတို့စီးပွားရေးလုပ်ငန်းတွေဥမော်လောင်လုပ်ပါအောင်ကွာမောင်ချမ်းသာကြီးအကျိုးတွေကြည့်အောင်လုပ်ပါအောင်ကွာမောင်ချမ်းသာရေးလို့အသက်ရှိနေတဲ့ငွေလေးကို28ရက်အတွင်းအထက်ထက်အခါကတောင်းဆိုခွင့်ဆောင်ရွက်ခွင့်ရှိပါတယ်။အဲ့ဒီပစံ28ရက်ပြည့်ပြီဆိုတော့ကောင်းမှုကုသိုလ်လုပ်ပြရပါမယ်။ဘယ်လိုကောင်းမှုကုသိုလ်လဲဆိုတော့ဖျားပန်းတွေဝယ်ပြီးလဲလိုက်တာမျိုးလို့ဖျားပန်းတွေစီရင်လိုက်တာမျိုးလို့လုပ်ရမှာဖြစ်ပါတယ်နော်။ဒါကတော့ကျွန်တော်မိတ်ဆွေများအားလုံးဘာမှအပန်းမကြည့်ဘူးဘူပေါင်းလေးတစ်လုံးရယ်ပစံတရွက်ကဲခဏလေးတစ်ချောင်းရယ်ရှိရင်ငွေရှင်သန်ခြင်းဆိုတဲ့အစီအစဉ်လေးကိုလုပ်လို့ရပြီ။ငွေရှင်သန်ပြီဆိုရင်ငွေအသီးပွင့်နေရပြီငွေအသီးပွင့်နေရရင်မိတ်ဆွေရဲ့အားလုံးအသေးစွဲ့ဖြစ်သွားပါလိမ့်မယ်နော်ကဲမိတ်ဆွေများအားလုံးငွေတွေဖွားမြင်ကြပြီးတော့ငွေတွေမွေးမြူပြီးငွေရှင်သန်ခြင်းနဲ့အတူ
ငွေကြေးကိစ္စအလုံးအဆင်ပြေချုံးမွေပါစေလို့ဆန္ဒပြုလိုက်ပါတယ်ယုံကြည်စွာဆောင်ရွက်ပြီးအကျိုးထူပါစေယုံကြည်စွာဆောင်ရွက်၍အောင်မြင်မှုများစွာရကြပါစေလို့ဒီနေ့နေ့ဆုတောင်းမေတ္တာပို့သရင်းနဲ့ဒီနေ့ညအထူးအစီအစဉ်ငွေအသက်သွင်းခြင်းနဲ့ငွေရှင်သန်ခြင်းအစီအရင်ကိုလမ်းညွှန်ပေးလိုက်ပါတယ်ခင်ဗျာ